ချက်ချင်းပြဖို့စီစဉ်ရှိနေတဲ့တမနီဆိုလင်ဦးပြည်သူများအလုံးမဲ့မင်္ဂလာပါခရစ်ယာန်ထားထိုင်မှန်ကနေကျူစွာလိုက်ပါရင်2024လေခုနှစ်ဇူလိုင်လ9ရက်နေ့ညနေပိုင်းမှာထိုင်ရောက်မြန်မာလူမျိုးတွေကဘန်ကောက်မြို့ရဲ့အာကစားခွင့်ကြီးစေကိုတပွဲပွဲစုယုံရောက်ရှိလာကြတာပါမြန်မာရိုးရလက်ဝဲကျော်ဆိုလင်ဦးနဲ့ထိုင်ဖိုက်တာပွန်စီရီတို့ရဲ့ပွဲကိုအပြည့်ဖို့ဖြစ်ပြီးဆိုလင်ဦးက9ဒ
ြန်လည်ထိုးချက်တွေနဲ့မြန်မြန်ဆိုင်ဆိုင်ရှိလာပါတယ်။မာကုံကြောင့်တမနိလူသားလို့နာမည်ရခဲ့တဲ့စိုးလင်ဦးကပြိုင်ဖက်ရဲ့ထိုးချက်တွေကိုမရှောင်နေဘဲထိမထင်ဟန်နဲ့ပြန်တိုက်ခိုက်နေခဲ့တာပါ။ဒုတိယချီမှာတော့စိုးလင်ဦးက၅ပေါင်နီးပါးဝိတ်တန်းပုံများတဲ့ပုံစီရီကိုပင်လက်တီတလုံးကျွေးပြီးပွဲသိမ်းပစ်ခဲ့ချိန်မှာတော့ပရိသတ်တရဲ့အောဘာတန်တွေကကွင်းတစ်ကွင်းလုံးကိုပြေရှံထွက်နေပါတော့တယ်။ဒီနိုင်ပွဲကနည်းနည်းရရတော့မဟုတ်ပါဘူး။မြမလဝိတ်လောကအတွက်ရောစိုးလင်းအတွက်ပါသမိုင်းတွင်မဲ့နိုင်ပွဲတစ်ခုဖြစ်သွားခဲ့တာပါ။ဘာဖြစ်လို့လဲဆိုတော့ဒီနိုင်ပွဲကြောင့်အနိုင်ဘောနဲ့စုချေးဘန်ကုန်းသိန်းခွဲအပြင်ဝမ်ချက်မြန်ရှိကဒေါ်လာ3000နဲ့စာချုပ်ချုပ်ဖို့ကြေညာခဲ့တာကြောင့်ပါပဲ။တမနိစိုးလင်းအနေနဲ့ဝမ်ချက်မြန်ရှိမှာ၃ပွဲထိုးသတ်ထားပြီး၃ပွဲစလုံးကိုအလဲထိုးနိုင်ရခဲ့တာကြောင့်ဒီလိုရလက်ကိုထထိုက်တန်တန်ရခဲ့တာလည်းဖြစ်ပါတယ်။ဒီနေ့ဗီဒီယိုလေးမှာတော့မြမကုံဆောင်လက်ဝဲကျော်တမနိစိုးလင်းရဲ့ကစားသမားဘဝဖြတ်သန်းမှုလေးတွေကိုဝေမျှပေးသွားမှာဖြစ်ပါတယ်။1992ခုနှစ်ဒီဇင်ဘာလ4ရက်နေ့မှာတော့စိုးလင်းဦးကိုမွန်ပြည်နယ်တထုံခရိုင်အင်းရှိရွာအတွင်မွေးဖွားခဲ့တာပါ။ကရင်လူမျိုးဖြစ်တဲ့စိုးလင်းဦးကငယ်စဉ်ကတည်းကလက်ဝဲပညာနဲ့နေစပ်ခဲ့ပါတယ်။2010ခုနှစ်မှာ60ကီလိုဂရမ်ရွှေကပတ်ချန်ပီယံဖြစ်ခဲ့ပြီးအောင်မြင်မှုတွေဆက်ယူဖို့အသင့်ရှိနေခဲ့တာပါ။2019ခုနှစ်ဇွန်လ10ရက်နေ့မှာကျင်းပတဲ့ကမ္ဘာလက်ဝဲချန်ပီယံရှစ်မှာပထမဆုံးနိုင်ငံတကာပွဲအနေနဲ့ထိုးသတ်ခွင့်ရခဲ့ပါတယ်။အဲ့ဒီပွဲမှာပြိုင်ဘက်ဖြစ်သူအာသာစလာတစ်ကိုအပြန်အလှန်ထိုးသတ်နိုင်ပေမဲ့တိုင်ဆုံးဖြတ်ချက်နဲ့အရှုံးပေးခဲ့ရပါတယ်။ဒါပေမဲ့2019နိုဝင်ဘာမှာကျင်းပတဲ့နိုင်ငံတကာပြိုင်ပွဲမှာတော့ Uganda Muay Thai Fighter Umar Smarter ကိုဒုတိယအချိန်မှာအလဲထိုးနိုင်ခဲ့ပါတယ်။2018ဩဂုတ်လ9ရက်နေ့မှာတော့ကမ္ဘာ့မွေထိုင်းချန်ပီယံကိုတင်ဖြူအားကစားကွင်းမှာအလဲထိုးပြီးနောက်ောက်ချနိုင်ခဲ့ပါတယ်။အဲ့ဒီနောက်စက်တင်ဘာ29ရက်နေ့မှာကျင်းပတဲ့ WSC ပွဲစဉ်6မှာလည်းတရုတ်လက်ဝဲသမားဇန်ဝန်ဝမ်ကိုဒုတိယအချိန်မှာအမှောက်သိမ့်ခဲ့ပါတယ်။2019ဒီဇင်ဘာ29ရက်နေ့မှာတော့ထိုင်းနိုင်ငံရဲ့ဂန္ဓဝင်လက်ဝဲကျော်လို့တနီမွေထိုင်းကဝေလို့တဖုံတင်စားခံရတဲ့စန်ချိုင်းနဲ့ဖန်အမာပွဲတည်ခဲ့တာပါ။စန်ချိုင်းကတပါရင်းနဲ့မွေထိုင်းလက်ဝဲကျော်ဖြစ်တာကြောင့်ဒီပွဲကလည်းရင်းတဖို့ဖို့နဲ့ကြည့်လို့ကောင်းခဲ့ပါတယ်။ဒါပေမဲ့လေးချီရောက်မှာစိုးလင်းဦးရဲ့တမနိခေါင်းတိုက်ချက်ကြောင့်စန်ချိုင်းတယောက်မှောက်သွားခဲ့ရပါတော့တယ်။အဲ့ဒီအချိန်တွေကတမနိစိုးလင်းဦးရဲ့ခန္ဓာရည်ရှိမှုတွေကလဝိပရိသတ်တွေကိုအောင်းစေခဲ့တဲ့အချိန်လေးဖြစ်ခဲ့တာပါ။ပြည်ရင်းပြည်ပပွဲပေါင်းများစွာထိုးသတ်ခဲ့တဲ့စိုးလင်းဦးကရှုံးပွဲတွေလည်းနှဲပါခဲ့တာဖြစ်ပါတယ်။2016ခုနှစ်ကစပိန်လဝိသမားအိုက်တာဇာဖီးယားအလွန်ဆိုနဲ့ပွဲ2019မှာအာသာစလာတိန်နဲ့ပွဲနဲ့2019မှာထိုးခဲ့တဲ့ရွှေရမန်နဲ့ပွဲစဉ်တွေမှာပဲရှုံးခဲ့ပူတာပါ။ကျန်တဲ့ပွဲစဉ်တွေမှာတော့တရင်နဲ့အနိုင်ရလက်တွေကိုပဲရယူခဲ့တာဖြစ်ပါတယ်။အခုလေဝမ်ချက်မြန်ရှိမှာလက်စွမ်းတွေပြနိုင်တဲ့တမနိစိုးလင်းဦးတယောက်ဘလို့စွမ်းဆောင်ရည်တွေကိုထပ်ပြီးပြနိုင်အောင်မလဲဆိုတော့လဝိချစ်တဲ့ပရိသတ်ကြီးကရင်ခုန်စွာနဲ့မျှော်နေခဲ့တာဖြစ်ကြောင်းဝေမျှလိုက်ရင်းနဲ့ဗီဒီယိုလေးကိုနီကွန်ထုတ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဆက်လက်ပြီးမြမကုံဆောင်နမဲကျော်ရဲ့အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါဦးနော်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ